မြန်မာကိုမပြောတယ်ပြီးလို့ရှိရင်လူခက်မပြောတယ်ပုံမှန်လက်ထက်ခက်မပြောတယ်ဆိုတော့ရေးစကန်ကျွန်တော်နဲ့နေတယ်လေပြီးတော့ပုံမှန်ပါပြောတယ်ချင်းချောက်တော့ပေါ့ကျွန်တော်မခေါ်တော့ဘူးစိတ်ထဲမှာလေဒီတက်ချင်ရသွားတာဆိုတော့မခေါ်တော့အခုကဖြစ်ပြောပါစေဆိုတော့ခေါ်ရော900တောင်းတော့ပထမထောင်တောင်းတယ်900တောင်းတယ်မရှိဘူးပြောတယ်200တောင်းတယ်မရှိဘူးပြောတယ်အဲ့ဆိုတော့ဆင်းတော့ကျွန်တော်အဲ့ဒီအိမ်ရနဲ့15မိနစ်20လို့ရှိတယ်သူခေါ်နေတယ်လေအဲ့တော့အမှန်ကျွန်တော်တပြားတစ်ချက်မှမပေးဘူးပေါ့နော်အာမင်အာမင်ကျွန်တော်တို့ဘလောက်ဒုက္ခကြုံပြဿနာကြုံပေါ့နော်အာမင်ဖျားစီကကျွန်တော်တို့ဆုတောင်းနေဖျားခင်ကအားကိုးနေဆိုကျွန်တော်တို့ညီသက်ချင်းရမှာဖြစ်တယ်ကျွန်တော်နေ့စဉ်နေ့ကျွန်တော်တို့ရှားတဲ့အချိန်မှာပေါ့နော်မျိုးလေးချက်မေးတဲ့အချိန်မှာအမြင်အဖျားကိုခေါ်ပေးဖို့ရတော့ဖိတ်ခေါ်ပါလေဆိုတော့ကျွန်တော်